အားလုံးမင်္ဂလာပါကျွန်တော်ကအမဘီအောင်ကျတူပါကျွန်တော်ဒီနေ့မှာတော့နှစ်သိန်းအောက်ဖုန်းနေတဲ့ Xiaomi ဖုန်းတစ်လုံးကိုဝယ်ခြင်းနဲ့ဆိုရင်ဘယ်ဖုန်းဝယ်ရမလဲဆိုတော့comparison လေးလုပ်ပြတော့ဖို့ရှိတယ်တခြားဖုန်းတွေမဟုတ်ဘူး Redmi 9နဲ့ Redmi 10 4G ပေါ့နော် Redmi 9က Global Redmi 10X 4G ကတော့ Global ပြောမှဆိုရင်တော့ Redmi Note 9S ပေါ့နော်ဆိုတော့ဒီဖုန်းနှလုံးကတသိန်း6900ဟုတ်ဒီဈေးထဲဝင်ချိန်မှာ Redmi Note 8ကိုကျွန်တော်ထည့်စင်းစားလို့ရတယ်ကျွန်တော်ဘာလို့ဒီ Redmi Note 8ကိုပယ်ခဲ့လဲဆိုတော့တိတ်ချက်ကဒီ2020လို့အချိန်မျိုးမှာကျွန်တော် Snapdragon 665သုံးသားရဲ့ဖုန်းတစ်လုံးကိုမညှိုးပေးကျင်တော့အရဲနှိအချက်ကဒီ software update တွေပါညာရီမှာလဲဒီ Redmi 9 or ဒီ Redmi 10X 4G က Redmi Note 8ထက်ဆိုင်အရင်ပိုရနိုင်တဲ့အချက်ကြောင့်အဲ့နှစ်ချက်ကြောင့်ကျွန်တော် Redmi Note 8ကိုပယ်လိုက်တယ်ဆိုတော့ဒီဖုန်းနှလုံးစလုံးကိုစံတော်ချိန် mobile မှာလည်းများကျွန်တော် review unit ကူညီပေးတာအဲ့တော့ဒီ Redmi 9ရဲ့ဈေးနှုန်းက464ကို3900 Redmi 10X 4G က4128ကို3900ဆိုတော့ကျွန်တော် comparison လေးဆက်လိုက်တာပေါ့အရင်ဆုံးကျွန်တော် display bank ကနေစပြောင်းပါမယ် display bank မှာနှလုံးစလုံးက specification အတူတူပဲဒီ side core ဒီ 4GB resolution သုံးပေးထားတော့အကုန်လုံးအတူတူပဲကျွန်တော် color တွေနောက် viewing angle တွေလည်းကြီးလိုက်မယ်ဆိုအတူတူပဲဒါပေမဲ့ brightness ဘိုင်းမှာကျတော့ Redmi 10X 4G ကအများကြီးပိုအဆင်ပြေတယ် Redmi 9ထက်ဆိုင် Redmi 9က brightness မကောင်းဘူးလို့တော့မဟုတ်ဘူးเนาะပြောရမယ်ဆိုရင်ဒီနှစ်သိန်းအောင်ဖုန်းတွေထဲမှာ brightness တော်တော်လေးကောင်းတဲ့ဖုန်းဒါပေမဲ့အဲ့ကောင်တွေဆိုင် Redmi 10X 4G ကအများကြီးကျွန်တော်ကြည့်ရတာဒီကျွန်တော်ဒီရိုက်ဖို့ lighting ပါညာပေးလိုက်ပြီဆိုရင် brightness ကကွာထွက်သွားတာသိတာလေအဲ့လိုပဲဒီပန်ရှိုးသုံးမိတဲ့ Redmi 10X 4G က Redmi 9နဲ့ဆိုင်ရင်တော့အများကြီးပိုကြည့်လို့ကောင်းတယ်အာယုံတွေဘာမနောက်တော့ဘူးဆိုတော့ဒီနေရာမှာကျွန်တော်နည်းနည်းလေးရော Xiaomi ကို and on ရပေါ့နော်ဒီဈေးနှုန်းတိတ်မကွာတဲ့ဖုန်းနှလုံးကိုဒီ brightness ကို gap ရှိအောင်လှုပ်ချလိုက်နိုင်တာကြီးကဘာပြောလို့သူ့ဒီ details ကိုတော်တော်လေးကြည့်ထားလို့အောင်ပြောလို့ရတယ်အဲ့တော့ design ဘိုင်းdesign ဘက်မှာဒီဖုန်းနှလုံးစလုံးကတွားထားတဲ့ look ကမတူဆိုတာဒီ Redmi 9ကကြတော့ subtle ဖြစ်တယ်တော်တော်လေးငြိမ်တယ် classic sense နဲ့နောက်ဘက်ကဒီ texture တွေနောက် camera pan ထွက်မနေတာညဒီကောင်းရဲ့အားသာချက်လို့ပြောလို့ရတယ်ဒီ Redmi Note 10X 4G ကြတော့သူ့ရဲ့အကြောင်းလေးပါညာရလူငယ် sense နဲ့ဘက်ကိုတွားထားတယ် camera pan ထွက်တာဒီကောင်းရဲ့အားနဲ့ချက်ဒါပေမဲ့ fingerprint sensor ချင်းရှင်းလိုက်မယ်ဆိုရင်ကျွန်တော်ဒီ Redmi 9ရဲ့ first impression မှာတော့ပြောခဲ့လိုမျိုးပဲ Redmi 9ရဲ့ဒီ fingerprint sensor က camera 4 ောက်ထဲကိုရောက်နေတဲ့အခါကျတော့ဒီ Redmi 10X 4G ကြတော့ fingerprint sensor နဲ့ကအများကြီးပိုအဆင်ပြေအဲ့တော့ on paper ပေါ့ကျွန်တော်ကိန်းကိန်းနဲ့ညီမယ်ဆိုရင်ဒီ Redmi 10X 4G ကပိုပေါ့ရယ်ဆိုရင်လည်းတကယ်နှလုံးကိုရှင်ကန်တဲ့အခါကျတော့ကျွန်တော်ဒီ Redmi 9 လေးကိုပို့ပြီးသဘောကျတယ်ဒီကောင်ကကိုင်းရတာပို့ပြီးတော့ comfort ဖြစ်တယ်လို့ခံစားရတယ်ဆိုတော့ဒီနေရာမှာတော့လွတ်လပ်စွာကွဲလွှဲနိုင်တယ်ကြိုက်တာလည်းရွေးလို့ရတယ်ကျွန်တော် personal အမြင်အရဆိုရင်တော့ Redmi 9ရဲ့ design လေးကိုသဘောကျတယ်ဆိုရင်လည်းဒီ Redmi 10X 4G ကိုချိန်ပြီးတော့ crash ဖြစ်နေတယ်လို့မျိုးပဲဗျာဒီကောင်က design ကိုမချစ်ဘူးမတော်ဘူးမချစ်ဘူးမကြိုက်ဘူးဆိုပြီးတော့ငင်းပြီးတော့တောင့်ခံတာရယ်ဆိုမှလည်းမြင်နေရတဲ့အချိန်မှာဒီကောင်က design တွေကတမျိုးဆွဲဆောင်မှုရှိတယ်အဲ့တော့လွတ်လပ်စွာရွေးပါကျွန်တော်ကတော့မရွေးတော့ဘူးဒီ design နှစ်ခုမှာဘယ်ဟာကိုပို့ပြီးသဘောကျရယ်ဆိုတော့ကျွန်တော်တော့မရှိဘူးအဲ့တော့ performance ပိုင်းကိုဆက်ပြောမယ်ဆိုရင်ဒီ Redmi 10X 4G မှာသုံးပေးထား Helio ရဲ့ G85 ပေါ့နော်ဒီ Redmi 9မှာသုံးပေးထားတာက Helio ရဲ့ G80 ဆိုတော့ G80 နဲ့ G85 ကဘာကွာလဲဆိုတော့အဲ့ဒီ G85 မှာ MediaTek က GPU ကိုနည်းနည်းလေး overclock လုပ်ပေးလိုက်တယ်ဆိုတော့အရင်ကွာနေမှာမဟုတ်ဘူး performance ဘိုင်းမကွာတဲ့အခါကျတော့ဒီ processor ဘိုင်းမကွာတဲ့အခါကျတော့ကျွန်တော်က RAM နဲ့ ROM ဆက်ကြည့်မယ် RAM နဲ့ ROM မှာကျတော့လေ 4GB ချင်အတူတူပဲအဲ့တော့ကျွန်တော် storage ကိုကြည့်မယ်ဆိုရင်ဒီ Redmi 10X 4G ကတော့ PCIe အလုံးဖြစ်တဲ့အတွက် 128GB version ကို 3900 နဲ့ရမယ်ဒီ Redmi 9ကတော့ global version ဖြစ်တဲ့အတွက် 64GB version ကိုကျွန်တော်ကဒီ 3900 နဲ့ရမယ်အဲ့တော့ဒီနေရာမှာ storage ကတပယ်တော့ပုံများသွားပြီပေါ့နော်တပယ်ပုံများသွားတဲ့အခါကျတော့ကျွန်တော်ဘာကိုရွေးရမလဲနှစ်ခုစလုံးက external SD card ထည့်ဆိုင်ပြီးတော့ဒီ storage ကိုထည့်ချက်လို့ရတယ်ဆိုပေမဲ့ကျွန်တော် personal နဲ့အမြင်ရတော့ external SD card ထည့်ဆိုင်ပြီး storage ကိုထည့်ချက်ဆိုတာကကျွန်တော်တချို့တချို့သော application တွေမှာအဆင်မပြေမှုလေးတွေရှိလာနိုင်တယ်အဲ့တော့ရေရှည်သွားမယ်ဆိုရင်တော့ဒီ Redmi 10X 4G ကအများကြီးပိုအဆင်ပြေလိမ့်မယ်နောက်နှလုံးစလုံးကကျွန်တော် game ဆော့တဲ့အခါမှာလည်းဒီPUBG ကို HD high နဲ့ဆော့လို့ရရဆိုပေမဲ့အရင် smooth ဖြစ်နေတဲ့အနေထားမှာတော့မရှိဘူးအဲ့တော့နှလုံးစလုံးကိုကျွန်တော် gain ဆော့မယ်ဆိုရင် detail တစ်စင်းနဲ့ဆော့ချပြီးတော့ဆော့ဖို့ကိုအကြံပေးခြင်းနဲ့ဆိုတော့ performance ဘိုင်းမှာကျွန်တော်အနေနဲ့ဒီ Redmi 10X 4G ကိုပို့ပြီးတော့ recommend ပေးတယ်အဲ့တော့ဒီ performance ဘိုင်းနဲ့တစ်ဆက်တည်းပြောစရာရှိလာတာက OS ပေါ့နော် OS ဘိုင်းမှာဒီ Redmi 10X 4G ကပြန်အလုံးဖြစ်နေတဲ့အတွက် jam service ကိုထည့်ပြီးသုံးလို့ရမယ်အဲ့တော့မှာအားမရလို့ဒီ global version ပြောမှဆိုရင်တော့ Redmi Note 9S ဖြစ်သွားမှာပေါ့နော်အဲ့တော့ဒီ Redmi 9ကတော့ official global version လာရတဲ့အတွက် 1 year run ဒီပါညာပါပြီးသားဒီနေရာမှာ Redmi 10X 4G ကိုဝယ်မယ်ဆိုရင်တော့တစ်ချက်အကြံပေးချင်တာကတခါတည်းဆိုင်မှာ global version ပြောင်းလိုက်ရင်တော့ပိုပြီးအဆင်ပြေလိမ့်မယ်ကျွန်တော် GMS service လောက်တွင်းနေရင်နောက်ဒီ software update မှာဒီ GMS ရဲ့ပတ်သက်ပြီးအဆင်မပြေရရင်ပြန်တွေးလာနိုင်တဲ့အခါကျတော့
global version တခါလေးပြောင်းပေးရဲ့ site မှာဝယ်လိုက်တာဒီ Redmi 10X ကိုပို့ပြီးတော့အဆင်ပြေစေလိမ့်မယ်အဲ့တော့ဒီနေရာမှာတော့ Redmi 9 လေးကတာတယ်ပေါ့နော်အဲ့တော့ကျွန်တော်ကင်မရာဘက်ကိုဆက်ပြောမယ်ဆိုရင်ဒီဖုန်းနှလုံးစလုံးမှာအဓိကရွေးရမှာ main sensor ယူမလား macro sensor ယူမလားပေါ့နော်ဘာလို့လဲဆိုတော့ macro sensor မှာဒီ Redmi 9ကတော့ 5 megapixel ဖြစ်သွားတဲ့အတွက် macro shot တွေမှာဒီ Redmi 10X 4G ထက်ပိုကောင်းတယ်ဒါပေမဲ့ main sensor မှာကျတော့အရန်ကွာသွားပြီဥပမာနိုင်မှုရတာမျိုးတွေနော် auto focus ပိုကောင်းတာတွေနောက် details ပိုရတာတွေတော်တော်များများ Redmi 10X 4G မှာပိုအဆင်ပြေနေတယ်အဲ့တော့ကင်မရာဘက်ကတော့ကျွန်တော်အနေနဲ့ကတော့ macro ကျွန်တော်ရွေးမှာမဟုတ်ဘူးဒီ Redmi 10X 4G ရဲ့main sensor ပိုများတဲ့ဟာကိုပဲကျွန်တော်ရွေးပစ်လိုက်မယ်နောက် selfie camera တော့နှလုံးစလုံးကအရန်မကောင်းအရန်မကောင်းတဲ့အထက်မှာဒီ Redmi 10X 4G လေးကတော့နည်းနည်းပိုကောင်းတယ်အဲ့လောက်ပဲဆိုတော့ကင်မရာဘက်မှာကျွန်တော်အနေနဲ့Redmi 10X 4G ကိုပဲပို့ပြီး recommend ပေးပြလိုက်ဦးမယ်အဲ့တော့ audio ဘက်ကိုဆက်ပြောမယ်ဆို audio ဘက်မှာနှလုံးစလုံးကအတူတူပဲဒီနေရာမှာတော့ဘယ်ဖုန်းကဘယ်ဖုန်းကပိုသားရဲဆိုတာမျိုးတော့မရှိဘူးအဲ့တော့ကျွန်တော် battery bank ကိုဆက်ကြည့်မယ်ဆိုရင်လည်းဒီဖုန်းနှလုံးစလုံးက5020 mAh သုံးပေးထားတာအတူတူပဲဒီနေရာမှာလည်းဟိုအမှတ်တမဲ့ကြည့်လိုက်မယ်ဆိုရင်တော့ quick check ကလည်း 80 watt ကိုပဲ support ထားတာအတူတူပဲဆိုပေမဲ့ကျွန်တော် Redmi 9 impression တော့ပြောခဲ့တဲ့အတိုင်းပဲ Redmi 9မှာ off the box charger 80 watt မဟုတ်ဘူး 10 watt ပဲပါလာတဲ့အခါကျတော့80 watt charger ထပ်မဝယ်ခြင်းဆိုရင် Redmi 10X ကဒီနေရာမှာပိုသားရလို့လည်းပြောလို့ရတယ်အဲ့ဒါပြောဒီထက် details လေးထပ်ဆင်းကြည့်မယ်ဆိုရင် Redmi 10X 4G ကဒီကျိုးနဲ့ reverse အသွင်းမယ်ဆိုရင် 9 watt ထိ support လုပ်လဲဆိုတော့ maybe Redmi 10X လေးကဒီနေရာမှာပိုသားကောင်းတာလိမ့်မယ် Redmi 9ကတော့ဒီ reverse charging support လုပ်မလုပ်ကတော့ကျွန်တော်ကျိုးမရှိတဲ့အတွက်မဆန်းကြည့်ဖြစ်ဘူးဆိုတော့ဘာပဲပြောပါဒီနေရာမှာလည်းဟို off the box 80 watt charger ပါတဲ့ Redmi 10X 4G လေးကပို့ပြီးအဆင်ပြေလိမ့်မယ်အဲ့တော့ဒီ comparison ကိုအဆုံးသတ်ရမယ်ဆိုရင်ဒီဖုန်းနှလုံးစလုံးကအမှတ်တမဲ့ကြည့်လိုက်မယ်ဆိုရင်တော့ specification တော်တော်များများတူတယ်ဒါပေမဲ့ဒီ display တွေလိုက်ကြည့်မယ်ဆိုရင်တော့တစ်ခုချင်းစီတိုင်းမှာ Redmi 10X 4G လေးကပိုပြီးအားတာချက်ရှိတယ်အဲဒါပေမဲ့သူ့ရဲ့အားနည်းချက်တစ်ခုကလည်းဒီ global version ပြန်ပြောင်းရမယ့်အချက်ကဲ GMS official မှာပါလာတဲ့အချက်ရယ် Redmi ရဲ့အချက်ရယ်ပေါ့နော်ဘာပဲပြောပြပါကျွန်တော်အနေနဲ့ကတော့ဒီ advanced user ဆိုရင်တော့ဒီ global version ပါညာပြောင်းတာတွေနောက် GMS ထည့်ရတာကြီး size ရမလို့အဲ့တော့အဲ့လို user ရဲ့အတွက်ဆိုရင်တော့ Redmi 10X 4G ကိုပဲပို့ပြီး recommend ပေးဖြစ်လိမ့်မယ်။အဲ့မှမဟုတ်သေးဘူး normal user အနေနဲ့လည်း Redmi 10X 4G ကိုဝယ်မယ်ဆိုရင်ကျွန်တော်ခုနကပြောခဲ့တဲ့အတိုင်းပဲစိုင်းမှာတခါလေဒီ global version ပြောင်းပေးရမျိုးဒါမှမဟုတ် GMS ထည့်ခိုင်းတာမျိုးတခါလေလုပ်လိုက်ရင်တော့ Redmi 10X 4G ရပဲဒီနေရာမှာပိုအားတာနေဦးမှာပဲ။အဲ့မှမဟုတ်သေးဘူး official 1 year Redmi လိုချင်တာဆိုရင်တော့ Redmi 9ပဲဝယ်လို့ရလိမ့်မယ်ပေါ့နော်။ဆိုတော့ဒီ1 year Redmi ကိုခဏဖယ်ထားလိုက်မယ်ဆိုရင်ကျန်တဲ့အချက်တော်တော်များများတော်တော်များများမဟုတ်ပါဘူးအားလုံးလိုလိုမှာဒီ Redmi 10X 4G ကပိုတာနေတဲ့အတွက်ဒီ comparison မှာတော့ကျွန်တော်က Redmi 10X 4G ကိုပဲပို့ပြီးတော့ recommend ပေးလိုက်ပါတယ်လို့ပြောရင်အဆုံးသတ်ကြည့်ပေးတော့ကျေးဇူးအများကြီးတင်ပါတယ်ဗျ